ဟောရတာတော့ကြာသွားအဆက်ပြတ်သွားဒီနေ့တရားနည်းနည်းဟောရမယ်တဲ့ညကြတော့တောင်ဥက္ကလပဥက္ကလပစေတီအရိသွားဟောရအောင်ပါညကိုကျောင်းတဲ့ကိုအလုရှုပ်ပါတယ်ဆိုမှအဲအဲ့ညတရားပွဲတွေလာလာနေ20 21ရက်နေ့ရလဲမြောက်ဥက္ကလပသွားဟောရတာရင်4 5ရက်ကလဲတာဂေတသွားဟောရသူက20ဘုန်းကြီးက25ရက်နေ့ပြည်ပါခရီးထွက်မှာအဲ့ဒါခရီးထွက်ကနီးလို့လှုပ်เสียကိစ္စတွေများနေပါတယ်လို့ပြောတာတောင်းအတင်းရှောင်နေတော့တန်းနဲ့တရားပွဲလက်ခံလိုက်ရခုကိစ္စဒီကိစ္စများတော့ဝါတွင်းကဟောခဲ့တဲ့ဓမ္မစက်ကြတောင်အဆုံးမတတ်နိုင်နေဘူးဖြစ်သွားကျန်းနေတယ်၄ရက်စာလောက်ကျန်းနေတယ်အဲ့တော့နောက်ပြည်ပါပြန်လာမှာပဲအဆုံးသတ်ရမှာပဲပြည်ပါကလည်းပဲ3လတော့3လနဲ့2ရက်ကျန်းမှာပေါ့လေမလ28ရက်နေကျမှာပဲပြန်ရောက်အဲ့ဒီကြားတယ်ဓမ္မစက်ကြတော့အလှပေးပြီးကောင်းအောင်တော့ဟောသွားလဲရအောင်ညို့တန်းလန်းတန်းလန်းနဲ့ကြမ်းကြမ်းနဲ့သို့တော်လဲဒီဓမ္မစကြာတရားဟောစဉ်ကပထမအချင်းကျုပ်တော့အပြည့်စုံတော့အချင်းကျုပ်တော့ဟောထားတာပါဒီလိုပဲပြက်ပြက်သွားတယ်လို့အဲကြောင့်အချင်းကျုပ်အပြည့်စုံ၃ရက်နဲ့ဓမ္မရဲ့ပြီးအောင်ဟောထားတာပါသို့တော်လည်းပဲအကျဉ်းချုပ်ဆိုတော့တည်တင်တည်လိုက်တာလေးတွေတချို့မသိရဘူးပေါ့လေအဲတည်တင်တည်လိုက်တာလေးတွေပဲသိရအောင်ဆိုတော့မကျင်းမကျဲဟောမှာပဲဒီနေ့တော့ဘာဟောရမလဲမသိပါဘူး gain ပရိသတ်ကပြောသမှဒီနေ့ဘာဟောရဟမ်ဘာလဲအဘူ၅ပါဘူခစ်ဆိုတော့ဘူ၅ပါနားထောင်ရင်တော့ဘူခစ်ဆိုတော့ဘူ၅ပါနားထောင်ရင်လေးပါလား၅ပါလားဟမ်လေးပါဆိုလားလို့ဘိုးဆိုတာပါဠိကဗလဗလဆိုတာခွန်အားလို့အဓိပ္ပာယ်ရဒါကြောင့်ခွန်အားကြီးတဲ့တရားကိုဗလဘူတရားလို့ခေါ်တယ်ခွန်အားကြီးမတဲ့တရားကိုဗလဘူတရားခေါ်တယ်ခွန်အားကြီးမားတယ်ဆိုတာတတ္တိထက်တဲ့တရားတွေပေါ့ဒီတရားတွေကခွန်အားကြီးမားတဲ့အတွက်ဆန့်ကျင်ဘက်တရားတွေကမတုံမလုတ်စေနိုင်တဲ့တရားတွေတဲ့ဘယ်လိုဆန့်ကျင်ဘက်အကြောင်းတွေတွေ့ဒီတရားတွေကမတုံလုတ်ဘူးဘာကြောင့်လဲဆိုတော့ခွန်အားကောင်းလို့အဲ့ဒီဗလကိုပဲမြန်မာကဘူလို့မြန်မာသားနဲ့ခေါ်တာခွန်အားကြီးမားသောတရားများသို့မဟုတ်မတုံမလောက်ကြန့်ခိုင်သောတရားများခွန်အားကြီးမားလို့ပဲတခြားတရားကမတုံမလောက်စေနိုင်ဘူးခိုင်ကန်နေဒါကြောင့်မလို့မတုံမလောက်ကြန့်ခိုင်သောတရားများအဲ့ဒီဘူ၅ပါးကတတ္တဘူဝိရိယဘူတတိဘူသမာဓိဘူပညာဘူတတ္တာဆိုတာယုံကြည်မှုဝိရိယဆိုတာကြိုးစားအားထုတ်မှုတတိဆိုတာရှုမှတ်မှုသမာဓိဆိုတာစူးစိုက်တည်ငြိမ်မှုပညာဆိုတာထိုးထွင်းသိမှုဘူ၅ပါးယုံကြည်မှုဆိုတာဖရာတရားသံဃာယရဏ၃ပါးနဲ့ကံကံရဲ့အကျိုးတရားကိုယုံကြည်တာမြတ်စွာဘုရားဟာလွန်ခဲ့တဲ့နှစ်ပေါင်း2580နဲ့ဘယ်နှစ်နဲ့လဲမသိပါဘူးဘုရားပွင့်တာဟမ်ဟမ်ဘလား86ဟုတ်လားဟမ်သူများပြောမပြောရင်နေ့စဉ်ဖန်နေပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း2586နှစ်အချိန်ကအိန္ဒိယမှာမြတ်စွာဘုရားဟာ
သစ္စာ၄ပါးအမှန်တရားကိုပိုင်းခြားထင်တယ်သိမြင်ပြီးတော့သဗ္ဗညုတရွှေဉဏ်တော်ရလို့ဘုရားအဖြစ်ရောက်တယ်တရားအလုံးစုံကိုအကုန်သိတော်မူတဲ့မြတ်စွာဘုရားဆိုတာပွင့်တော်မူခဲ့တယ်အဲ့ဒီမြတ်စွာဘုရားမှာအရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာသရဏတမ္ပန္နောသူကတော်လောကဝိတုနုတရောပုရိသဓမ္မတာရထိတထာဒေဝမနုဿာနံဗုဒ္ဓဘဂဝါဆိုရက်ပဒါနဂုံတော်ကိုးပါးနဲ့ပြည့်စုံတယ်တခြားဂုံတော်အသေးမှတွေကပြောစရာမလိုဘူးပေါ့လေဒီဂုံတော်ကိုးပါးနဲ့ပြည့်စုံတဲ့ဖေယားဟာလောကမှာထင်းထင်းရှားရှားအမှန်တကယ်ပဲပွင့်ထွန်းပေါ်ပေါက်တော်မူခဲ့တယ်လို့ယုံကြည်တယ်အဲ့ဒီရှင်တော်မြတ်ဖေယားဟာကိုယ်တိုင်အမှန်တရားကိုထိုးထွင်းသိတဲ့အတွက်ကိလေသာငြိမ်းဆင်းရဲငြိမ်းတော်မူလို့မိမိသိထားတဲ့တရားတွေကိုတတ္တဝါတွေပြန်လေးပြီးတော့တတ္တဝါတွေလည်းကိလေသာငြိမ်းဆင်းရဲငြိမ်းမှုအတွေ့ကြင့်ကြံပွားများအထောက်ရအောင်လိုက်နာရအောင်ပြန်လဲဟောပြထားတဲ့အဲ့ဒါတွေဓမ္မတရားတွေလို့ခေါ်တယ်အဆုံးအမတရားတွေဒီအဆုံးအမတရားတွေလိုက်နာတဲ့ပုဂ္ဂိုလ်ဟာတိတိကြကြပြပြစုံစုံလိုက်နာကြင့်ကြံရင်အဲ့ဒီပုဂ္ဂိုလ်ဟာဆင်းရဲငြိမ်းတဲ့သဘောကိုရတဲ့ဆင်းရဲငြိမ်းရာနိဗ္ဗာန်ကိုရရှိနိုင်တယ်တန်ត្រာဆင်းရဲကလွတ်မြောက်ပြီးတော့ဆင်းရဲကင်းရာနိဗ္ဗာန်ကိုဒီတရားကပို့ဆောင်နိုင်တယ်အဲ့လိုယုံကြည်တယ်အဲ့ဒါကြောင့်ဒီတရားတော်ဟာနေယာနိကဆိုတဲ့ဂုံနဲ့ပြည့်စုံတယ်။နေယာနိကဆိုတာသန္တရာဝဆင်းရဲမှထုတ်ဆောင်ပြီးတော့ဆင်းရဲကင်းရာနိဗ္ဗာန်သို့ပို့ဆောင်တဲ့တရားလို့အဓိပ္ပာယ်ရတာ။တခါကြီးဝတ်မဝတ်ဝတ်ပြီးမနာရအောင်မမှတ်ထိုင်တာဝတ်နိုင်စိတ်ထဲတရားအယောင်နေဟိုဘက်ကနေယာနိကဆိုတာဝဆင်းရဲကထုတ်ပြီးတော့နိဗ္ဗာန်ချမ်းသာတည်ဖို့သောတောင်ကုန်းပေါ်တို့ပို့ဆောင်တဲ့တရားလို့အဓိပ္ပာယ်ရဒီတရားတော်မှာအင်္ဂါ6ပါးနဲ့ပြည့်စုံတယ်သွာခါတဂုံတော်6ပါးနဲ့ပြည့်စုံတယ်သွာခါတဂုံတန်ဒိဋ္ဌိကဂုံအဂါလိကဂုံအေဟိပတိကဂုံဩပနိကဂုံပစ္စတံဝိရိတ္တဘောဝေညုဟိဂုံဒီဂုံလေးနဲ့ပြည့်စုံတယ်လို့ယုံကြည်တယ်။သွာခါဒဂုံဆိုတာအစအလယ်အဆုံးသုံးပါးလုံးကောင်းခြင်းနဲ့ပြည့်စုံအောင်ဟောထားတဲ့တရားပဲ။သီလဒီဟုသောအစသမာဓိဒီဟုသောအလယ်ပညာဒီဟုသောအဆုံးသုံးပါးလုံးကောင်းခြင်းနဲ့ပြည့်စုံအောင်ဟောထားတဲ့ကိုနှုတ်ဆောင်စည်းထိမ့်သိမ့်မှုရာသီလတွေဟောထားတဲ့အတွက်ဆောင်စည်းထိမ့်သိရင်ထိမ့်သိမ့်တဲ့အတိုင်းပဲအကျိုးရဒါကြောင့်သီလတည်းဟူသောအစာဤကောင်းခြင်းနဲ့လည်းပြည့်စုံတယ်စိတ်တည်ငြိမ်မှုတမာရီဖြစ်ပေါ်လာလို့ရှိရင်တည်ငြိမ်တဲ့စိတ်ထဲမှာစိတ်အညစ်အမဲတွေမရှိဘူးဖြူစင်းနေတယ်အဲ့ဒါလိုဖြူစင်းနေလို့ရှိရင်ချမ်းသာတယ်။ဒါကြောင့်စိတ်တည်ငြိမ်မှုတမာရိယအောင်ကျင့်ကြံပွားများအထောက်ရမယ်ဆိုပြီးတမထကမ္မဋ္ဌာန်းနေဟောထားတာ။အဲ့ဒီအတိုင်းကျင့်လို့ရှိရင်စိတ်တည်ငြိမ်မှုတမာရိအာကောင်ရအဲ့လိုအာကောင်တဲ့တမာရိဆိုတာဇန်တမာရိအပ္ပနာတမာရိဇန်တမာရိဆိုတာအာယုံမှာကတ်နေတဲ့တမာရီဒီအာယုံကဘယ်မှမလွတ်မပြတ်တော့အပ္ပနာတမာရီဆိုတာစိတ်အာယုံနဲ့မြုပ်ဝင်နေတာမြုပ်ဝင်နေသည့်အထိတည်ငြိမ်နေတာအဲ့ဒါအပ္ပနာတမာရီအဲ့ဒါလိုအာယုံနဲ့ကတ်ပြီးတော့တခြားမလွတ်မပြတ်အာယုံနဲ့မှမြုပ်ဝင်နေပြီးတခြားမလွတ်မပြတ်မဲတည်ငြိမ်နေတာကိုသံတမာရီအပ္ပနာတမာရီခေါ်တယ်အဲ့ဒါလိုတည်ငြိမ်နေပြီဆိုရင်အဲ့ဒီစိတ်ထဲမှာမကောင်းတဲ့စိတ်တွေမရှိတော့ဘူးလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဆိုတဲ့စိတ်ညစ်မဲ့တွေမရှိတော့
မရှိတော့တဲ့အတွက်စိတ်ဟာဖြူစင်းနေတော့ချမ်းသာနေတယ်ဒါကြောင့်တမာရီဒီဟူသောအလဲဤကောင်းခြင်းနဲ့ပြည့်စုံအောင်လဲဟောထားတယ်နောက်ပညာပညာဒီဟူသောအဆုံးဤကောင်းခြင်းနဲ့လဲပြည့်စုံအောင်ဟောထားတယ်ပညာဆိုတာနှစ်ခုတရားအထုရမှာတော့နှစ်ခုပေါ့လေယုံနာတို့ရဲ့မမြဲစင်းရဲ့ပုဂ္ဂိုလ်တ attva အတ္တမဟုတ်ဆိုတဲ့သဘောကိုသိတဲ့ထိုးထွင်းသိတဲ့အသည့်ကိုဝိပဿနာပညာလို့ခေါ်တာယုတ်လဲယုတ်ယုတ်ရဲ့အနိစ္စဒုက္ခအနတ္တနာရဲ့အနိစ္စဒုက္ခအနတ္တမမြဲစင်းရဲ့ပုဂ္ဂိုလ်တ attva အတ္တမဟုတ်ဆိုတဲ့သဘောသုံးမျိုးကိုရှူရင်ရှူရင်နဲ့တမာရီအာကောင်းလာတော့ထိုးထွင်းသိလာတဲ့သူ့အလိုလိုသူ့လိုလိုထိုးထွင်းသိတော့အဲ့ဒီထိုးထွင်းသိတဲ့အသည့်ကိုဝိပဿနာပညာလို့ခေါ်တယ်အဲ့ဒီဝိပဿနာပညာကိုဖြစ်နိုင်သမျှခွဲလိုက်တဲ့အခါကျတော့ဆယ်အဆင့်ဆယ်ဆင့်ရှိတယ်လို့သတ်မှတ်ထားတယ်ဒါကတော့နောက်အထကထာဆရာတွေလက်ထက်ကခွဲခြားသတ်မှတ်ထားတာမြတ်စွာဘုရားတော့အဲ့လောက်အဆင့်မြန်းမြန်းမသတ်မှတ်ပါဘူးဧဝံပတ္တံဘိခဝေသူတဝါအရိယာတာဝကောရူပတမိံပိနိဗ္ဗိန္တိဝေဒနာယပိနိဗ္ဗိန္တိသင်ညာယပိနိဗ္ဗိန္တိသင်္ခာရေတုပိနိဗ္ဗိန္တိနိဗ္ဗိန္တံဝိရစတိဝိရာဂဝိမုစတိဝိမုဒ္ဒတမိဝိမုဒ္ဒမိတိညာဏဟောတိလို့အဲ့ဒါတော့ပဲခွဲကြဧဝံပတ္တံဆိုတာရှုလို့တမာရီအာကောင်းလာရဲ့ဖြစ်ပေါ်ပြီးပျောက်ပျောက်သွားလို့ဖောင်းမှုလည်းဖြစ်ပေါ်ပြီးပျောက်တယ်နောက်တစ်ခါတစ်ချက်ဖောင်းတယ်ဖြစ်ပေါ်ပြီးပျောက်တယ်နောက်တစ်ခါတစ်ချက်ဖောင်းတယ်ဖြစ်ပေါ်ပြီးပျောက်တယ်ပိန်လာလည်းဒီတိုင်းပဲနောက်တစ်ခါပိန်တယ်ဖြစ်ပေါ်ဖြစ်လာတယ်ပျောက်သွားတယ်နောက်တစ်ခါပိန်တယ်ဖြစ်လာပြီးပျောက်သွားတယ်လက်ကွေးတာဆန်းတာဆိုလို့ရှိရင်လည်းလက်တကွေးလက်တဆန်းဆိုမှတ်ချက်10ချက်15ချက်အချက်20လောက်ရအောင်ဖြည့်ရအဲ့ဒါလို့ဖြည့်လို့ရှိရင်လက်တကွေးမှာကွေးမှုဆိုတဲ့ရွေရှားမှုပေါ့မြောင်များစွာဖြစ်ပေါ်နေတယ်ဆိုတာသိတယ်အဲ့ဒီကွေးမှုဆိုတဲ့ရွေချားမှုတစ်ခုဖြစ်ပေါ်လာလိုက်ပျောက်သွားလိုက်နောက်တစ်ခုဖြစ်ပေါ်လာလိုက်ပျောက်သွားလိုက်နောက်တစ်ခုဖြစ်ပေါ်လာလိုက်ပျောက်သွားလိုက်တယ်အစမပြတစ်ခုဖြစ်ပြီးတစ်ခုပြဲတစ်ခုဖြစ်ပြီးတစ်ခုပြဲတာကိုဉာဏ်နဲ့ဒဋ္ဌိသေးသေးချာချာကိုရိဉာဏ်နဲ့သိတယ်အဲ့ဒါမမြဲတာကိုသိတာဩဖြစ်ပြီးပြဲနေတာပဲမတည်မြဲဘူးအဲ့ဒါလို့ဖြစ်မှုပြမှုတွေလင်းလင်းမြန်မြန်တွေ့သိလာတဲ့အခါကျတော့ဘာပဲကြည်ကြည်ဖြစ်ဖြစ်ပြီးပြက်ပြက်နေတာပဲတွေ့နေတော့ဖြစ်ကြည်ပြက်ကြည်နဲ့မကောင်းတဲ့ဟာတွေပဲဆင်းရဲတွေပဲလို့ဒုက္ခကိုလည်းသိလာတယ်အဲ့ဒါလည်းဝိပဿနာပညာပဲဖြစ်ပေါ်ပြီးပျောက်ပျောက်သွားတာသိတာလည်းဝိပဿနာပညာပဲမတည်မြဲပါလားလို့သိလိုက်တာလဲဝိပဿနာပညာပဲဒါကြောင့်မလို့တည်မြဲနေတဲ့ပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တရဲ့လို့ဘာမှမရှိဘူးမပြတ်ဖြစ်ပြနေတဲ့ရုပ်အစဉ်တန်းစင်မြပဲလို့သိတာအနတ္တအနတ္တကိုသိတာအဲ့ဒါလဲဝိပဿနာပညာပဲအဲဒီလို့ရုပ်ကိုရှုလိုက်တိုင်းနာမ်ကိုရှုလိုက်စိတ်ကိုရှုလိုက်တိုင်းဖြစ်ပေါ်ပြီးပျောက်ပျောက်သွားတာတွေကြီးပဲတွေ့နေတော့မမြဲတဲ့သဘောဆင်းရဲတဲ့သဘောပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်တဲ့သဘောပထောသဘောပဲလို့အဲ့ဒါလို့ထိုးတွင်းပြီးသိသွားတယ်ဒါဆင်ញံလို့သိတာမဟုတ်ဆင်ញံလို့သိတာဆိုရင်ဘာဝနာသည်မခေါ်ဘူးစိန်တာသည်လို့ခေါ်တယ်ဆင်ញံစဉ်းစားတဲ့အသည့်အဲ့ဒါဟာဝိပဿနာပွားရမှာမလို့အပ်ဝန္ဒနာပွားရမလို့အတ္တကတော့တတိသမารီအာကောင်းအောင်ပွားရင်ပွားရင်နဲ့အာကောင်းလာတဲ့အခါမှာသူ့အလိုလိုမျက်စိနဲ့တွေ့ရတယ်လို့ဖြစ်လာတာမြင်လိုက်ပျောက်သွားတာတွေ့လိုက်နောက်တစ်ခါဖြစ်လာတာမြင်လိုက်ပျောက်သွားတာတွေ့လိုက်အဲ့ဒါလို့ကိုယ်တွေ့အသည့်သိတာကိုမှဘာဝနာသည့်ဝိပဿနာဉာဏ်ဝိပဿနာပညာခေါ်တယ်အဲ့ဒီယုံနဲ့နံတို့ရဲ့ဖြစ်ဖြစ်ပြီးပြည့်ပြည့်သွားလို့မတည်မြဲတဲ့သဘောဆင်းရဲတဲ့သဘောပုဂ္ဂိုလ်တ attva အနတ်မဟုတ်တဲ့သဘောပဲပဲလို့ထိုးတွင်းသိတဲ့အသည့်ကဝိပဿနာပညာ
အဲ့ဒီဥပဒနာအတိတဖြည်းဖြည်းရင်းကျက်ရင်းကျက်သွားပြီးတော့တစ်ဆင့်နဲ့တစ်ဆင့်ဆင့်မြင့်မြင့်သွားပြီးတော့နောက်ဆုံးဝိပဿနာအတိကုံဆုံးသွားတော့မဲအတိဖြူသည်ရမဲသည်ဖြူသည်ဆိုတာအရိယသစ္စာ၄ပါးကိုရှင်းရှင်းလင်းလင်းကြီးပြပြတတကြီးထိုးတွင်းပြီးသိလိုက်တာအဲ့ဒါလို့ဝိပဿနာအတိကုံဆုံးလို့အရိယသစ္စာ၄ပါးကိုထိုးတွင်းပြီးတော့သိလိုက်တဲ့အသည့်ကိုကြတော့မေပညာဖို့ပညာလို့ခေါ်တော့အဲ့တော့ယုံနံရဲ့အနိစ္စဒုက္ခအနတ္တသိတာကဝိပဿနာပညာအရိယသစ္စာ၄ပါးသိတာကထိုးတွင်းသိတာကမေဖို့ပညာအဲ့ဒီအသည့်နှမျိုးလုံးသိအောင်လို့ဒီလိုကျင့်ဆိုပြီးတော့တတိပဌာန်နိမန်လမ်းမှာမြတ်စွာဘုရားဟောကြားခဲ့တယ်ဒါကြောင့်မြတ်စွာဘုရားဟောကြားခဲ့တဲ့ဒီတရားဟာပညာဒီဟူသောအဆုံးဤကောင်းခြင်းနဲ့လည်းပြည့်စုံတယ်။အရိယသစ္စာ၄ပါးရလို့သိလို့မဲ့သည်ဖြူသည်နဲ့ထိုးထွင်းသိတဲ့အခါကျတော့ကိလေသာတွေငြိမ့်သွားတယ်။စိတ်မိုက်စိတ်ရိုင်းစိတ်ညစ်စိတ်ကြေးတယ်။ဒါတွေလုံးဝအမြစ်ပြန်ငြိမ့်သွားတော့ဆင်းရဲတယ်ဆိုတာအဲ့ဒီလောဘဒေါသမောဟမာနဒီစိတ်တွေရှိလို့ဆင်းရဲတာ။အဲ့ဒီကိလေသာစိတ်တွေမရှိဘူးဆိုချမ်းသာတယ်မဲအသည့်ဖိုအသည့်နဲ့ထိုးတွင်သိလိုက်တဲ့အခါကျတော့အပြည့်အစုံသာသိမိပြီဆိုလို့ရှိရင်ဒီကိလေသာတွေနောက်ထပ်မဖြစ်တော့ဘူးလောဘလည်းနောက်ထပ်မဖြစ်တော့ဘူးဒေါသမောဟမာနဒိဋ္ဌိဘယ်ဟာမှနောက်ထပ်မဖြစ်တော့မဖြစ်တော့စိတ်အစဉ်ဟာဖြူစင်းပြီးတော့ချမ်းသာနေတယ်ငြိမ်းချမ်းနေတယ်အဲ့ဒါဗုဒ္ဓဘာသာမှာဗုဒ္ဓဘာသာဝင်တို့လိုအပ်တဲ့နောက်ဆုံးပန်းတိုင်ပဲဆင်းရဲငြိမ်းရောဆင်းရဲစေတတ်တဲ့လောဘဒေါသမောဟကိလေသာတွေမရှိဘဲငြိမ်းသွားတော့ဆင်းရဲငြိမ်းသွားတော့ပေါ့ဆင်းရဲငြိမ်းရောအဲ့ဒီဆင်းရဲငြိမ်းတာဘာကြောင့်ငြိမ်းတယ်လဲဆိုခုနဝိပဿနာပညာနဲ့မဲ့ပညာဖြူပညာတို့ဖြစ်ပေါ်လို့ငြိမ်းတယ်ဒါကြောင့်ဆင်းရဲငြိမ်းခြင်းဆိုတဲ့နိဗ္ဗာန်ပေါ့အဆုံးဤကောင်းခြင်းနဲ့လည်းပြည့်စုံအောင်ဟောကြားထားတယ်ပညာပေါ့အဲ့ဒါလို့တရားတော်ကိုယုံကြည်ရတယ်သွက်ခါတော်သီလတည်းဟူသောအစာဤကောင်းခြင်းတမာတိတည်းဟူသောအလဲဤကောင်းခြင်းဦးစင်းနေလက်အုပ်ချီရလားလက်အုပ်ချီပြီးနာတော့လက်အုပ်ချီပြီးမနာဘူးဆိုလို့ချင်းတရားစိတ်ထဲမရောက်ဘူးလက်အုပ်ချီရလားဟုတ်ဦးစင်းကလက်အုပ်ချီရလားစာရေးတဲ့အခါတော့ရေးပေါ့လက်အုပ်ချီနာတော့စိတ်ကတရားထဲမှာပဲစိတ်ကအာယုံရောက်အဲ့ဒီခါကျတော့စိတ်ထဲဝင်တာပေါ့ဒီတော့အဲ့ဒါတရားပေါ်မှာယုံကြည်မှုတတ်တာအဲ့ဒါပြောတာအဲ့ဒါလို့ဉာဏ်နဲ့တက်ဝင်ပြီးယုံကြည်မှခိုင်မြဲတယ်ဒီလိုမဟုတ်လို့ယုံဟဲ့ယုံဟဲ့ဆိုလို့ယုံတယ်ဒီဟာပြန်ဒီလိုပဲလို့ယုံတယ်ဆိုရင်အဲ့ဒီယုံမျိုးယုံမှုမျိုးဟာမခိုင်မြဲဘူးပသာရတ္တတာတာမန်စိတ်ကြည်လင်းယုံမြယုံကြည်မှုပဲဩကပ္ပနာတ္တာဆိုတာဉာဏ်နဲ့သက်ဝင်ပြီးယုံကြည်တာဉာဏ်နဲ့သက်ဝင်နေဆိုတာကလည်းပဲအဲ့ဒီလိုဉာဏ်နဲ့သက်ဝင်နေဆိုတာလည်းပဲခုနပြောသလိုယခုပြောခဲ့သလိုမြတ်စွာဘုရားဟာတကယ်ဘုရားစေဘုရားမှအနေနဲ့တရားအစင်မှန်သိပြီးတော့ပွင့်ထွန်းပေါ်ပေါက်တယ်လို့သိခဲ့သိရတယ်အဲ့လိုသိနားလည်ပြီးယုံကြည်တယ်တရားတော်ဟာလည်းအခုပြောရခဲ့ပြောခဲ့တဲ့အတိုင်းအစအလဲဆုံးသုံးပါးလုံးကောင်းခြင်းနဲ့ပြည့်စုံအောင်ဟောထားတဲ့တရားတော်ပဲဒီတရားတော်ဟာနေယာနိကသန္ဓရာဝစင်းရဲကထုတ်ဆောင်ပြီးနိဗ္ဗာန်ရောက်အောင်ပို့နိုင်တဲ့တရားတော်ပဲလို့ယုံကြည်တာအဲ့ဒါအစဤကောင်းခြင်းအလဲဤကောင်းခြင်းဆုံးဤကောင်းခြင်းဆိုတဲ့သုံးပါးလုံးကောင်းခြင်းနဲ့ပြည့်စုံတယ်ဆိုတာနည်းနည်းလေးချဲ့ပြောတာအစဤကောင်းခြင်းဆိုတာသီလကိုနှုတ်ဆောင်စည်းခြင်းဒီလိုဆောင်စည်းနိုင်အောင်ဟောကြားထားတယ်ဆုံးမထားတယ်တမာရီအလဲဤကောင်းခြင်းစိတ်တည်ငြိမ်မှုတမာရီရအောင်ဒီလိုဟောထားတယ်ပညာဝိပဿနာအတိယုံနံသဘောတည်တဲ့ဝိပဿနာပညာအရိယသစ္စာ၄ပါးထိုးထွင်းတည်တဲ့မေဖို့ပညာအဲ့ဒီအတိခေါ်တဲ့မေပညာဖို့ပညာဝိပဿနာပညာမေဖို့ပညာတို့ကိုရအောင်ဟုတ်ထားတဲ့တရားပဲလို့အဲဒါလို့ထို့ကောင်းခြင်းသုံးပါးနဲ့ပြည့်စုံတယ်လို့နားလည်ပြီးယုံကြည်တာ
အခုပြောခဲ့တဲ့အတိုင်းယုံနံကိုရှုလို့မလို့ယုတ်တရားနံတရားတို့ရဲ့အနိစ္စဒုက္ခအနတ္တသိတဲ့အစဉ်ကတစ်စက်သိတာကခုနပြောလို့မျက်စိနဲ့ကြည့်ရတယ်လို့ဘာဝနာသည့်တွေ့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 သွားတာအဲ့ဒါကိုသိတာပြောတာဉာဏ်နဲ့ဆင်ញင်းသိတာပြောတာမဟုတ်ဒါကြောင့်မလို့ဉာဏ်နဲ့တွေ့တယ်တွေ့သွားတယ်အဲ့ဒီအတိကတစ်စက်အဲ့ဒါလို့သိလာတဲ့အခါကျတော့အရင်ကမသိခင်ကဒီယုံနံခန္ဓာအစုကိုပုဂ
ယ်သို့မဟုတ်ယုံနာမလွတ်ရာကိုယုံထွက်လိုက်ခြင်းနဲ့ဆိုတဲ့စိတ်ဖြစ်လာနိဗ္ဗိဒာညာနိဗ္ဗိဒာနုပဒနာခေါ်တာအဲ့ဒါလို့ယုံနာမောညင်းငွေလာတဲ့အတွက်ထပ်ထပ်ပြီးရှုတဲ့အခါကျတော့မှယုံမှုယုံနာရဲ့ခုနပြောတဲ့ဖြစ်ရှိပြချင်းနဲ့မတိမြဲတဲ့သဘောဆင်းရဲတဲ့သဘောပုဂ္ဂိုလ်တ attva အတ္တမှုတဲ့သဘောတွေပို့ပို့ထင်းထင်းရှားရှားတွေ့တိလာတော့အဲ့ဒီယုံနာမောလုံးဝညီကတွေ့တာတဲ့စိတ်မရှိတော့ဘူးဒီယုံနာကိုခင်မင်းတဲ့စိတ်မရှိတော့ဘူးလိုချင်တဲ့စိတ်မရှိတော့အဲ့ဒါဘယ်အဆင့်လဲဆိုတော့အရဟတမေအသိရတဲ့အဆင့်နောက်ဆုံးမဲ့အသိရတဲ့အဆင့်အဲ့ဒါတဆင့်ခန္ဓာအနိစ္စဒုက္ခအနတ္တသိတာတဆင်သိရတဲ့ညီငွေတာတဆင်ညီငွေတဲ့အတွက်ထပ်ရှုတော့ယုံနာပေါ်မှာတာယာတမေမှုကင်းသွားတာတဆင်သုံးဆင်ပြီးတော့မှအဲ့ဒါလိုတာယာတမေမှုကင်းသွားပြီဆိုတဲ့အခါကျတော့စိတ်ထဲမှာယုံနာမှုတာယာတမေတဲ့တဏှာလောဘကစပြီးတော့ဘာကိလေသာမှမရှိတော့ဘဲနဲ့ကိလေသာတွေငြိမ့်သွားတယ်ကိလေသာတွေငြိမ့်သွားတော့စိတ်ယောဂီရဲ့စိတ်ဟာကိလေသာမှလုံးဝလွတ်မြောက်သွားတယ်အဲ့ဒါကိုဝိမုတ်စတိကိလေသာမှလွတ်မြောက်တယ်လို့ခေါ်တယ်အဲ့ဒါကတဆင့်ဒါမြတ်စွာဘုရားကိုယ်တိုင်ဟောထားတဲ့ဉာဏ်စဉ်ပေါ့အနိစ္စဒုက္ခအနတ္တတိရာကတဆင့်ညီငွေတာကတဆင့်တဆွဲမှုညီကမှုပြည့်ပြဲသွားတာတာယာတတ်မဲ့မှုမရှိတာကတဆင်တာတတ်မဲ့မှုမရှိတဲ့အတွက်ကိလေသာကလုံးဝလွတ်မြောက်သွားတာတဆင်နောက်လွတ်မြောက်သွားပြီတဲ့အခါကျတော့ပြန်ပြီးဆင်ញင်းတယ်ကိလေသာကလုံးဝလွတ်မြောက်တယ်ဆိုတာအရဟတ္တဖို့စိတ်ကိုပြောတာတဆွဲမှုတတ်မဲ့မှုငြိမ့်သွားတယ်ဆိုတာကအရဟတ္တမဲ့ကိုပြောတာအဲ့ဒါလို့ကိလေသာကလွတ်မြောက်ပြီးတဲ့အခါမှာပြန်ပြီးတော့ဆင်ញင်တယ်။ဘာကိလေသာတွေများပယ်ရှားပြီးပြီလဲမပယ်ရှားသေးရသေးတာဘာကိလေသာတွေများကျန်းနေသေးသလဲ။ပြီးတော့ဆင်ញင်ရင်ဆက်ရောက်တော့ဆက်ရောက်တော့တဲ့ဘောပြန်ပြီးဆင်ញင်တယ်။အဲ့ဒါကတဆင်အဲ့ဒါကိုတော့ပိဿခဏဉာဏ်လို့ခေါ်တယ်။ဒီတော့မြတ်စွာဘုရားဟောတဲ့ဉာဏ်စဉ်အဆင့်အနေနဲ့ကတော့ပထမသမသနာဉာဏ်ပေါ့နာမည်တိုက်ရယ်အနိစ္စဒုက္ခအနတ္တသိတဲ့ဉာဏ်ဒုတိယနိဗ္ဗိဒာဉာဏ်ညီငွေတဲ့ဉာဏ်တတိယဝိရာဂခေါ်တဲ့မေဉာဏ်တရားတမဲမှုကင်းသွားတော့မေဉာဏ်ဆိုတာအရဟတမေဉာဏ်အထိမဲ့၄စင်လုံးအစတုထတရားတမဲမှုကောင်းဆောင်ပြီးကိလေသာတွေလုံးဝကင်းလို့မလို့ဝိမုတ်တိစိတ်ဟာလောဘလည်းစိတ်ထမှန်ဖြစ်ဒေါသလည်းမရှိမာနလည်းမရှိမနာလိုတဲ့အိတ်တာမရှိဝန်တိုးတဲ့နှမြတ်တူတူတဲ့မစ္စရိယလည်းမရှိစိတ်ဆင်းရဲတဲ့ဒေါမနတာလည်းမရှိအစရှိသည့်ဖြင့်ဆင်းရဲစိတ်စိတ်ညစ်စိတ်မဲတွေစိတ်ထဲမှာစိတ်ကလုံးဝလွတ်မြောက်သွားတော့စိတ်ထဲမှာဒီအငြင်းမဲတွေမရှိတော့စိတ်ဟာဖြူစင်းနေတယ်အဲ့ဒါဝိမုတ်တိခေါ်တယ်မုဒ္ဒေခရာအဲ့ဒါကအရဟတဖို့စေအရဟတဖို့အပြီးတဲ့အခါမှာပြန်ဆင်ញင်တဲ့အဆင့်ပိဿဝခဏဘယ်နှဆင့်တော့
ပါပါတော့အနိစ္စဒုက္ခအနတ္တတိတဲ့အစဉ်ညီငွေတဲ့အစဉ်တာယာတ္တမဲ့မှုကင်းတဲ့အစဉ်ပြီးတော့ကိလေသာမှလွတ်မြောက်တဲ့အစဉ်ပြန်ဆင်ခြင်တဲ့အစဉ်ဟုတ်သလားအဲ့ဒါကိုမြတ်စွာဘုရားကဧဝံပတ္တံဘိက္ခဝေသူတဝါအရိယသာဝကောရူပတမိန်ဘိနိဗ္ဗိန္တိနိဗ္ဗိန္တိဝိညာဏတမိန်ဘိနိဗ္ဗိန္တိနိဗ္ဗိန္တံဝိရဇတိဝိရာဂဝိမုစတိဝိမုဒ္ဒတမေဝိမုဒ္ဒမိတိညာဏဟောတိခိနာဇာတိဝတိတံပရမစရိယံကတံကရဏီယနာပရံဣထထာယတိပဇာနာတိအဲ့လိုဟောတယ်နားလည်တယ်မဟုတ်လားဟမ်လဲဟုတ်လားအရှင်းရှင်းလေးမြတ်စွာဘုရားစကားတော်ကမရှုပ်ဘူးရှင်းရှင်းလေးနားထောင်ဧဝံဘိက္ခဝေจิตသားယဟန်များจิตသားจิตသမီးတို့ဧဝံပတံဤသို့မမြဲစေရဲ့ပုဂ္ဂိုလ်တ attva အတ္တမဟုတ်ဟုသောသဘောကိုသိမြင်သောပုဂ္ဂိုလ်သည်ဘာကိုသိမြင်တာမမြဲခြင်းရဲ့ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်ဆိုတဲ့သဘောကိုကိုတွေ့ဉာဏ်နဲ့တွေ့မြင်တာစဉ်းစားလို့သိတာမဟုတ်တွေ့မြင်သောပုဂ္ဂိုလ်သည်ရူပတမိန်ပိနိဗ္ဗိန္တိရုပ်၌လည်းညီငွေ၏ဝေဒနာယပိနိဗ္ဗိန္တိခံစားမှု၌လည်းညီငွေ၏ပညာယပိနိဗ္ဗိန္တိမှတ်သားမှု၌လည်းညီငွေ၏သင်္ခါရေတုပိနိဗ္ဗိန္တိသင်္ခါရတို့၌လည်းငြိငွေ၏ဝိညာဏတမိန်ပိနိဗ္ဗိန္တိစိတ်၌လည်းငြိငွေ၏အဲ့ဒါလို့သိတဲ့ပုဂ္ဂိုလ်ဟာဘာဖြစ်လာလဲငြိငွေတယ်ဒါပြောတာငြိငွေတယ်ဒါဖြင့်ငြိငွေတော့ဘာဖြစ်တယ်လဲဆိုတော့ဝိညာဏတမိန်ပိနိဗ္ဗိန္တိနိဗ္ဗိန္တံဝိရဇတိနိဗ္ဗိဏံနိဗ္ဗိဏံတောယုတ်ဝေဒနာသင်္ခါရဝိညာဉ်တို့၌ညီငွေသည်ရှိသောဝိရိဇတိပါယာတ္တမဲ့မှုကင်းလေတော့ဤတဲ့ဟာဘာဖြစ်သွားပါယာမှုတ္တမဲ့မှုကင်းသွားပြီတဲ့ကင်းသွားပြီဆိုတာသမုဒိယသစ္စာမရှိတော့ဘူးပယ်လိုက်ပြီလုံးဝပယ်လိုက်တာကာမဘုံမှာတာယာတ္တမဲ့တဲ့သမုဒိယသစ္စာလည်းမရှိတော့ဘူးရူပဘုံမှာတာယာတတ်မဲ့တဲ့သမုဒိယသစ္စာလည်းမရှိတော့ဘူးအရူပဘုံမှာတာယာတတ်မဲ့တဲ့သမုဒိယသစ္စာလည်းမရှိတော့ဘာကိုမှမတာယာမတတ်မဲ့တော့ဘူးအရဟတမေညာဝိရာဂတာယာတတ်မဲ့မှုကင်းခြင်းကြောင့်ဝိမုတ်စတိကိလေသာမှလွတ်မြောက်လေတော့ဤဟောပါတယ်တော့တာယာတတ်မဲ့မှုကင်းသွားပြီဆိုတော့လွတ်မသွားဘူးလားလွတ်သွားတယ်ကိလေသာကလွတ်သွားပြီအဲ့ဒါအရတ္တဖို့ပဲကိလေသာမှလွတ်မြောက်လေတော့ဤဝိမတ်ဝိမုတ်တ္တမိန်ကိလေသာမှလွတ်ပြီးသည်ရှိသောမေငါဤစိတ်တံစိတ်သည်ဝိမုတ်တံကိလေသာမှလွတ်မြောက်ဝိမုတ်တံတိကိလေသာမှလွတ်မြောက်ပြီဟု၍ဉာဏံဆင်ញင်သောဉာဏ်သည်ဥပ္ပစတိဖြစ်ပေါ်၏မာဉဏ်ဖြစ်ပေါ်တယ်ဆင်ញင်တဲ့ညာဘာကိုဆင်ញင်တာကိလေသာလွတ်သွားပြီကိလေသာမှလွတ်သွားပြီလို့ဆင်ញင်တဲ့ညာဖြစ်ပေါ်တယ်အဲ့ဒါပစ္စုခဏညာခေါ်တယ်ခီနာဇာတိဘဝသည်ကုန်သွားဘဝဖြစ်မှုကုန်သွားပြီတဲ့ဘာကုန်တာလဲဘဝဖြစ်မှုကုန်တယ်ဆိုတာဘာဆိုလို့နောက်ထပ်တစ်ပါးပရိသန္တိမနေရတော့ဘူးဘဝမရှိတော့ဘူးဝုတိတံဗြဟ္မစရိယံကျင့်ရမယ်တရားကိုအပြည့်အစုံကျင့်သုံးပြီးပြီတဲ့ပါတယ်ကျင့်ရမယ်တရားအပြည့်အစုံကျင့်သုံးပြီးပြီဆိုတာကျင့်တာကဘာရည်ရွယ်ချက်တုံးကိလေသာငြိမ်းဖို့ရည်ရွယ်ချက်မဟုတ်လားအဲ့ဒီအတိုင်းကျင့်လိုက်လို့မလို့အခုကိလေသာကလွတ်သွားပြီဆိုတော့လုံးဝငြိမ်းမသွားဘူးလားငြိမ်းသွားတော့ကျင့်ရမယ်တရားအပြည့်အစုံကျင့်ပြီးမသွားဘူးလားအဲ့ဒါလဲဆင်ញင်းပြီးသေးတာဝုတိတံဗြဟ္မစရိယံပရမစရိယံကျင့်ရမည်တရားကိုအပြည့်အစုံကျင့်သုံးပြီးပြီ။နာပရံဣဋ္ဌထာယနောက်ထပ်ကျင့်ပွဲမရှိတော့ပြီတဲ့။ပါတယ်တော့။အဲကိလေသာငြိမ်းရဲ့အတွက်တော့နောက်ထပ်ကျင့်ဖို့မလိုတော့ဘူး။မလိုတော့။အ
အပြည့်စုံကျင့်ပြီးသွားလို့ကိလေသာငြိမ်းဆင်းရဲငြိမ်းနိဗ္ဗာန်ရလို့ဣတိဤသို့ဉာဏ်ံဆင်းရဲသောဉာဏ်သည်ဥပ္ပိစတိဖြစ်ပေါ်၏တဲ့အဲ့ဒါလို့ဆင်ញင်တဲ့ညာဖြစ်ပေါ်တယ်အဲ့ဒါပစ္စောခဏညာဟလားဘယ်နှစင်းတော့50နော်ပထမစင်းကဘာသိတာယုံနံတွေကအနိစ္စဒုက္ခအနတ္တသိတဲ့ညာဒုတိယကညီငွေတဲ့ညာတတိယကတာယာတတ်မဲ့မှုကင်းတဲ့ညာစဒုထကကိလေသာမှလွတ်မြောက်တယ်ပင်စမကပြန်ပြီးတော့ဆင်ញင်တယ်ဟုတ်ကဲ့လားအဲ့ဒီဝိပဿနာအကျင့်ထဲမှာသီလသမာဓိပညာသီလကအစပဲအခြေခံပဲသမာဓိကအလဲပဲပညာကအဆုံးပေါ့ပညာအရဟတမေဖို့ပညာထိရပြီဆိုရင်ဆုံးသွားပြီပေါ့အဲ့ဒါလွတ်သွားပြီဆိုလို့အဲတတ်ဆွဲမှုကင်းသွားပြီဆိုလို့ရှိရင်ကိလေသာလွတ်သွားရောအဲ့ဒါကြောင့်လေအဲ့ဒီလိုလွတ်သည်အထိအာထုတ်နိုင်မှုရာဘုံ၅ပါးလိုအပ်တာပေါ့မဟုတ်လားယုံကြည်မှုကလည်းခွန်အားကောင်းရမယ်ခိုင်မြဲရမယ်ဒါမဟုတ်လားကြိုးစားအားထုတ်မှုကလည်းပဲတင်းတင်းရင်ပြင်းပြင်းထန်ထန်မလျှော့တဲ့ဇွဲနဲ့တဲတဲမဲမဲကြိုးစားရမယ်ဝိရိယတတိရှုမှတ်မှုတတိကလည်းမပြတ်မလားရှုမှတ်ရမယ်စက္ကန့်တိုင်းမိနစ်တိုင်းရှုမှတ်မှုရှိနေရအသေးစိတ်အမူအရာတွေဆိုဖြည့်နိုင်သမျှဖြည့်ဖြည့်စိတ်နိုင်သမျှစိတ်စိတ်တစ်နေ့လုံးစက်သွားအောင်ရှုမှတ်ရမယ်အဲ့ဒါလို့ဆိုလို့ရှိရင်စကားပြောဖို့အချိန်ရှိလားပြောနေရင်ဆက်ဆက်မိပါမလားမဆက်ဆက်မိရင်တတိအာကောင်းပါမလားအာမကောင်းရင်အဲ့ဒီတတိကဘိုးထိုက်တဲ့တရားဖြစ်အောင်မလားမဖြစ်တော့ဘူးဘိုးမထိုက်ရင်ဘာပဲဖြစ်မလဲအိုးရိုးရိုးရဲဘောပဲဖြစ်တာပေါ့မဟုတ်ဘူးလားရိုးရိုးရဲဘောပဲဖြစ်တော့တာပေါ့အဲ့ဒါလို့ဆိုလို့ရှိရင်ခီးရောက်ပါမလားမရောက်ဘူးဒါကြောင့်ဘိုးထိုက်တဲ့တရားဖြစ်အောင်တတိကိုသုံးရမယ်ဘယ်လိုလဲမပြတ်မလားရှုရမယ်မနာမရကြားမပြတ်ရှုမှတ်မြဲရမည်ဟုတ်ကဲ့လားဘယ်လိုရှုမှတ်ရမှာလဲဒီလအခန်းခဏခဏပြန်အဆောင်ခဏခဏပြန်နေတဲ့ယောဂီမနာမရမှတ်နိုင်ပါမလားအခန်းရောက်ပြီးအခန်းမရောက်သေးပါဘူးအဆောင်နားရောက်တယ်ဆိုလို့ရှိရင်အမှတ်ကလွတ်နေပြီအဲတချို့ဓမ္မယုံကဆင်းကလေးကလွတ်နေပြီမဟုတ်ဘူးလားအဲ့လိုဆိုတော့အဲ့ဒီတတိရှုမှတ်မှုတတိကဘိုးဖြစ်ပါမလားအဲအခန်းကြတော့လည်းပဲမမှတ်ဘူးအဲစကားပြောတယ်ဆိုဘိုးမဆိုးဘူးလားစကားပြောတာဟာအပြစ်အကြီးဆုံးလို့ဒီရိတ်တာမှာမှတ်ယူရမယ်တဲ့ဘာကြောင့်လဲဆိုတော့မိမိလည်းတရားပြသူတော်ဘာကိုလည်းသမารိအနှောင့်အယှက်ဖြစ်စေတဲ့အတွေ့အဲ့ဒါစကားပြောတဲ့ယောဂီဆိုဘုန်းကြီးကအလုမအားလို့အလုအားလို့ရှင်ခေါ်ပြီးတော့စကားပြောတန်ကြပြီဆိုလို့ရှင်ခေါ်ပြီးတော့တရားပေးလိုက်တယ်တရားကောင်းကောင်းရောက်အောင်ပေးလိုက်တယ်3နာရီထိုင်ခိုင်းလိုက်တယ်တခါလေးရသွားရောအမျိုးသမီးဆောင်နှဆောင်အထက်ထအောက်ထအလဲတက်ကစကားပြောရတဲ့ဘုန်းကြီးအခန်းထဲကအတိုင်းသားကြအတိုင်းသားကြအလေကြာအန်တကွန်အမြဲတမ်းဖွင့်ထားတာအန်တကွန်အမြဲတမ်းဖွင့်ထားတယ်။အဲစကားပြောတယ်ဆိုလို့ရှိရင်တော့သိတော့တော့။အဲစကားပြောတဲ့အချိန်ကျရင်တော့ငါယောဂီတွေတော့တရားတွေသိရကုန်ပြီ။အောင်မရ။ကြားလေးကြားလေးဘုန်းကြီးကအလုံများလေးဖြစ်လာ။အဲ့လိုဖြစ်လာ။အဲ့ဒါနဲ့ပဲယောဂီကိုဂရုစိုက်တဲ့လောက်ရှေးကတော့မစိုက်နိုင်။ရှေးကတော့ဘုန်းကြီးဂရုမစိုက်နိုင်တော့အခုကမ္မထမ်းဆရာတွေကလည်းသူတို့ကလည်းတိတ်ပြီးမကြွန့်ကျင်သေးတော့ဂရုစိုက်ရမှလည်းမသိဂရုလည်းမစိုက်တတ်သေးတော့ယောဂီတွေကချောင်းနေတယ်။ဘာဖြစ်နေ?ချောင်းနေတယ်နော်။ချောင်းယုံမဲရှိပါစေရှေ့ရပေါ်တော့မပါပါစေနဲ့။ဟုတ်ကလား။ပေါ်ပါသွားရင်ဘာဖြစ်မလဲ။ပေါ်ချောင်းချောင်းဖြစ်သွားလိမ့်မယ်။နော်။ယောဂီတွေကချောင်းနေတော့ချောင်းချောင်းနေရင်တရားကလည်းချောင်းချောင်းမဲရတာပေါ့မဟုတ်ဘူးလား။တကယ်ရပါမလားမရဘူးအဲကြက်ကြက်နေမှတရားလဲစိစိဆက်ဆက်ရတာစိဆက်ဆက်ရတာဘုန်းကြီးက
မမျောလင်းမင်းတဲ့တခါကိစ္စတူကပေါ်လာပြန်တယ်။ဟွာမလ29နေ့ဒီပြန်ရောက်ပြီးတော့ AB လ22ရက်နေ့ကြာတခါပြိပပြန်ထွက်ရအောင်။ဒါပြိပ AB လ22ရက်နေ့ကြာတော့ဟိုမသွားပါဘူးလို့ဆုံးပြတ်ထားတဲ့အဲဥရောပအမေရိကအထိတခါသွားရလေဦးမယ်။အဲ့ဒါလဲနှစ်လကျော်လောက်ကြာလိမ့်အောင်။အဲမတတ်တာလို့မဖြစ်တာတော့အဲ့ဒါသွားရတာ။အဲ့လိုပဲကိုကိစ္စဒီကိစ္စတွေကဖြစ်ဖြစ်နေတော့ယောဂီကိုဘုန်းကြီးကတရားကြီးမဆိုင်နဲ့ဘုန်းကြီးယောဂီကိုတရားကြီးဆိုင်နိုင်လေယောဂီတွေတိတ်တရားတက်တာပဲတကယ်ရှင်းရှင်းလင်းလင်းထိထိမိမိတွေ့တာမတွေ့လည်းမနေဘူးအတင်းမဲ့တွန်းတော့ပဲဘာ gain အခုလောက်ဟောရင်တော်ပြီလားဟောဆိုလိုတာကအခုလောက်ဟောရင်မဲအထုတ်လို့စိတ်တွေတော်တော်တိုးလာပြီပေါ့ဒါပြောတာတိုးသေးဘူးလားวิมุตติမလွတ်မြောက်ခြင်းမူလားဘယ်ကနေလွတ်မြောက်ခြင်းတာတို့အဲလွတ်မြောက်ရင်အမှတ်ချင်းစအောင်အထုပ်ဒါပဲခုနအဲ့ဒါလေးပြောလို့ဘုန်းကြီးတို့မှော်ပြီးမှလေကျောင်းဆောင်နေဘုန်းကြီးနာမည်ပေးထားတယ်ပထမဆုံးစောက်တဲ့ကျောင်းဆောင်သမ္မဒိဋ္ဌိသမ္မသင်္ကပ္ပသမ္မဝါစာသမ္မကမ္မန္တသမ္မဝါစာသမ္မအာဇီဝသမ္မဝါယမလို့မဂ္ဂင်၈ပါးနာမည်ပေးထားတယ်နော်ဒုတိယဆောက်တဲ့အဆောင်တွေကတော့သူတို့ကတော့ပြည်ဝကလူချင်းတွေကဆောက်ကြတာဆိုတော့သူတို့ကတော့သူတို့တိုင်းပြည်နဲ့ပဲနာမည်တပ်ပေးထားတယ်။ကနေဒါဆောင်အမေရိကန်ဆောင်ယူရီးယားဆောင်စင်ကာပူဆောင်မလေးရှားဆောင်လို့အဲ့လိုတပ်ပေးထားတယ်။နောက်တတိယဆောက်တဲ့ကျောင်းတွေအော်လွဲလို့ပထမဆုံးဆောက်တဲ့ကျောင်းတွေကတတိပဌံသမ္မပဌံအဋ္ဌိပအိန္ဒြေဘူဘုဇင်မက်ခင်လို့အဲ့လိုနာမည်ပေးထားတယ်တတိပဌံကျောင်းဆောင်တမတ်ပဌံကျောင်းဆောင်အဋ္ဌိပတ်ကျောင်းဆောင်အိန္ဒြေကျောင်းဆောင်ဘူကျောင်းဆောင်ဘုဇင်ကျောင်းဆောင်ဆိုတာဗောဓိပက္ခိယတရား38ပါးပေါ့အဲ့ဒီခုနပြောတဲ့ဒုတိယဆောက်တဲ့ဟာတွေကတော့သူ့တိုင်းပြည်နာမည်နဲ့သူတတိယဆောက်တဲ့ဟာတွေမှာဘုန်းကြီးကဒီလိုနာမည်ပေးထားတယ်တတ္တာသတိတတ္တဝိရိယတတိတမာတိပညာဘိုးတွေလေခုနခုပြောနေဘိုးတွေတတ္တဘိုးဝိရိယဘိုးတတိဘိုးတမာတိဘိုးပညာဘိုး6ဆောင်ရှိတယ်အဲ့ဒါ6ဆောင်ရှိတာမှာအခုပြောတော့နာမည်ပဲ2မျိုးတော့5မျိုးဒါဖြင့်နောက်ဆုံးတစ်ဆောင်ကဘယ်လိုပေးရဟဲ့အဲ့ဒါနောက်ဆုံးတစ်ဆောင်ဝိမုတ်တိလို့ပေးထားတယ်နောက်ဆုံးတစ်ဆောင်ကဝိမု ക്തി အဲ့တော့မဲ့ပညာဖို့ပညာအရဟတမဲ့ပညာအရဟတဖို့ပညာမှရပြီဆိုလို့ရှိရင်တော့ဝိမု ക്തി ကိလေသာကလွမြောက်ပြီပေါ့ဒါကြောင့်ဒီနေ့ဘိုးတရားဥစဉ်ကြီးကဟောပါဆိုတော့ဘိုးဟောတာဟာဝိမု ക്തി စိုက်စေခြင်းလို့မဟုတ်ဘူးလားစိုက်စေခြင်းတော့အဲ့ဘိုး၅ပါးအာကောင်းအထုတ်ပဲเนาะဒီတော့ခုနဖြတ်ပြောရမယ်ခုနမြတ်စွာဘုရားဟောတာကတော့ဒီ50မဲ့ဟောတယ်လို့ဆိုရအဲ့ဒါဆောင်းဖို့ရှိတယ်ယင်းသူမြင်၍ညီငွေလေးလင်းတဆွဲပြဲပြောက်လွတ်မြောက်သည်ပင်လွတ်လင်းလွတ်ကြောင်းပြန်မြောင်းဆင်ခြင်းဝဒုက္ခမုတ်ချငြိမ်းသည်ပင်အဲ့ဒါခုနရွတ်ပြတဲ့ပါဠိရဲ့ဟောရမယ်လက်ငါပဲယင်းသူမြင်၍ဆိုတာဧဝံပတ္တဘလို့မြင်တာလဲဆိုအနိစ္စဒုက္ခအနတ္တပဲလို့မြင်တာမမြဲဆင်းရဲပုဂ္ဂိုလ်တ attva အတ္တမဟုတ်လို့မြင်တာအဲ့ဒါကိုဤသို့မြင်သည်ရှိသောဤသို့မြင်သောယဟန်သည်ယောဂီသည်ယင်သို့မြင်၍ညီငွေလေလင်အနိစ္စဒုက္ခအနတ္တမြင်ပြီဆိုတော့ညီငွေပြီနိဗ္ဗိန်တတိဟုတ်ကဲ့တယ်မဟုတ်လားညီငွေတော့ဘာဖြစ်မလဲအာမလွတ်မြောက်သေးပါဘူး။ตายาတက်မဲ့ဘူးငြိမ်သွားရောညီငွေတော့ညီငွေတော့ตายาတက်မဲ့ဘူးမငြိမ်ဘူးလား။အဲငြိမ်နေဒါကြောင့်မလို့အဲနေငါအိမ်မနေနဲ့ဆင်းလို့ဆိုတာအဲ့ဒါတွေမဟုတ်လား။မဟုတ်လား။ဟုတ်ကလား။နေငါအိမ်မနေနဲ့ဆင်းတော့ဆိုတာညီငွေပြီးตายาတက်မဲ့ဘူးကင်းသွားလို့မဟုတ်လား။အေးဆင်းနေဟေးတို့ကလေကား30ဆင်းလို့ရှိရင်လူပြိုဖြစ်တယ်။ပါရောအဲ့ညီငွေလို့သာတတ်မဲ့မှုကင်းပြီးသွားတာမဟုတ်လား
ဲ့ဒါပြောတာတာယာတတ်မဲ့မှုကင်းတော့ကိလေသာကလွတ်မြောက်ရောဒါကြောင့်ယင်းသူမြင်၍ညီငွေလေလင်းတဆွဲပြေပြောက်လွတ်မြောက်သည်ပင်တဆွဲပြေတယ်ပြောက်တယ်ဆိုတာတာယာတတ်မဲ့မှုငြိမ့်သွားတာတဆွဲပြေသွားပြီဆိုလို့ရှိရင်တော့ကိလေသာကလွတ်မြောက်ပြီလွတ်မြောက်ပြီရင်တော့ဘာဖြစ်တော့ပြန်ဆင်ခြင်းနဲ့နော်လွတ်သွားပြီလားဘာတွေကြံသေးလဲမလွတ်သေးဘူးလားပြန်ဆင်ခြင်းတော့ဒါကြောင့်လွတ်လင်းလွတ်ကြောင်းပြန်ပြောင်းဆင်ခြင်းဝဒုက္ခမုတ်ချငြိမ့်သည်ပင်အခွနရွတ်ပြတဲ့ပါဠိနဲ့အခွနပြောတဲ့အဓိပ္ပာယ်ကိုအချင်းချင်းစီထားတဲ့ဆောင်ပုဒ်မြတ်စွာဘုရားရဲ့ဉာဏ်စဉ်ဟုတ်လားဆိုယင်းသူမြင်၍ညီငွေလေလင်းယင်းသူမြင်၍ညီငွေလေလင်းတဆွဲပြေပြောက်လွတ်မြောက်သည်ပင်တဆွဲပြေပြောက်လွတ်မြောက်သည်ပင်ယင်းသူမြင်၍ညီငွေလေလင်းယင်းသူမြင်၍ညီငွေလေလင်းတဆွဲပြေပြောက်လွတ်မြောက်သည်ပင်တဆွဲပြေပြောက်လွတ်မြောက်သည်ပင်ဆိုလွတ်လင်းလွတ်ကြောင်းပြန်ပြောင်းဆင်ခြင်းလွတ်လင်းလွတ်ကြောင်းပြန်ပြောင်းဆင်ခြင်းဝိဒုက္ခမုတ်ချငြိမ့်သည်ပင်လွတ်လင်းလွတ်ကြောင်းပြန်ပြောင်းဆင်ခြင်းဝိဒုက္ခမုတ်ချငြိမ့်သည်ပင်ဆိုယင်းသူမြင်၍ညီငွေလေလင်းယင်းသူမြင်၍ညီငွေလေလင်းတဆွဲပြေပြောက်လွတ်မြောက်သည်ပင်တဆွဲပြေပြောက်လွတ်မြောက်သည်ပင်လွတ်လင်းလွတ်ကြောင်းပြန်မြောင်းဆင်ခြင်းလွတ်လင်းလွတ်ကြောင်းပြန်မြောင်းဆင်ခြင်းဝိဒုက္ခမုတ်ချငြိမ့်သည်ပင်ဆိုတာဘယ်လိုမြင်တာတော့အဲအနေစာဒုက္ခအနတ္တကိုကိုယ်တွေ့ဉာဏ်နဲ့တွေ့မြင်တာစဉ်းစားဆင်ခြင်သိတာမဟုတ်ကိုယ်တွေ့ဉာဏ်နဲ့တွေ့မြင်တာအဲဒါလို့လွတ်သည်အထီးကတော့အခွနတတ္တဝိရိယတတိသမารိပညာဆိုတဲ့ဘူရိအာကောင်းမှပဲလွတ်တယ်အဲ့ဒီဘူရိအာမကောင်းရင်တော့မလွတ်ဘူးဟုတ်ကဲ့လားမနောဒီနေရာမှာဘုန်းကြီးကတတ္တဘူနဲ့ပဲအချိန်ကုန်သွားတယ်။ဝိရိယတတိသမာဓိပညာဘူပြောအချိန်မရတော့။ဒါပေမဲ့ယောဂီတွေကသိပြီးသားမဟုတ်လား။ဝိရိယဆိုတာကြိုးစားတာမသိဘူးလား။သိပါရဲ့။တတိဆိုတာရှုမှတ်မှုချင်းဆက်ဆက်မိအောင်မှတ်တာ။တော်ရော်ရော်မှတ်တာမဟုတ်ဘူး။သမာဓိဆိုတာစူးစိုက်တည်ငြိမ်နေတာ
ปัญญาဆိုတာထိုးတွင်သိတာအနိစ္စဒုက္ခထိုးတွင်သိတာဝိပဿနာပညာအရိယသစ္စာ၄ပါးထိုးတွင်သိတာမက်ဖို့ပညာဟုတ်တယ်မလားအဲ့ဒီဘူတွေအကောင်းပြီဆိုလို့ရှိရင်မလွတ်ဖဲရှိပါမလားမရှိဘူးလွတ်တယ်အဲ့ဒီဘူတွေကောင်းကြိုးစားပဲလိုတဲ့အပမာဒခေါ်တဲ့မမေ့တဲ့တတိနဲ့အမြဲရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်တတ္တဝိရိယတတိသမာဓိပညာဘူ၅ပါးလုံးထက်သာအာကောင်ပြီးတော့ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့တဆင့်နဲ့တဆင့်ရင့်တန်လို့မဉဏ်ဖူဉာဏ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သဖြင့်ကိလေသာဆင်းရဲဝဆင်းရဲမှလွတ်မြောက်နိုင်သောယောဂီများဖြစ်ကြပါစေ။